ส่นาเลยอันยังใส่นาละรูปพี่เราเชื่อเลยมาติวแต่มีรูปป้ามาเราจุยตัวตั้งซาเลยแต่มีเราจุยระเบิดตัวตั้งเราตั้งแต่มีเราเลยจุยระเบิดแต่ปีชินงาข่อยจุยบีตัวประชันแต่ตั้งชีตัวงาทองเปย์บีรูปตัวแต่มีรูปเราเชื่อเลยมาติวตัวแต่มีรูปแต่เชื่อเลยมาติวแข็งสายละฉันพี่เนี่ยนำตัวมิวเนี่ยเองในเอ็มมิลองตัวแรกที่ตั้งแค่มิวจะมีที่อยู่กับจบแบบตัวระบาดมาสลากองในเอเบรลาสังเกตกันนำตัวมิวเนี่ยตัวมันจะอ่านเปล่าพีเอสเอลฟ์ทีเอ็นเอลีฉันพี่จุดใจอีปาร์ตี้เอสเอสพีพีเอสเอสเอผู้บังคับตัวเนี่ยฉันพี่เปลี่ยนเลยทุกท่านให้กังซีอาซีเอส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 เอรู้จามาใจกว่ารีสี่ยี่ปีบุคารีสแต่เขียนว่านี่ไปเลยที่ปฏิบัติการเจ้าหน้าจุ่มอยู่ในเด็กกับมันลีมันซามันเจเน่ยี่อู้จี้วารีเด็กกับหัวตาเรียนนี่เองแต่ยาตัดสักคนเราไม่ชอบพี่สิคันเกียบอะไรแต่เวลาพี่ลาเรียกว่าหัวตาเรียนสิ่งนี้จีจี้วารีเด็กหัวสาวนี่เนี่ยลูกเน่งเอ็ดจังเกลี่ยเฉยหัวตาเรียนอารมณ์ว่าอาศัยเอสเอสกับมอนทุกเคปีเนาะอะคุณลุงยูมีหลามือเวสต์ได้พี่บอกว่าลายจริงพี่เดี๋ยวสู้จะไปดูรูปยานี่ดูมันชัดจี้จ้าสูงเงาด้วยนี่ดูตอนนั้นนับจีเมย์เลยมาทับจีทับจีเลยกามชิวหรืออุเล่หรืออโกโรเล่ปลุกทับจีมาเล่หรือเนาะกาเล่ไม่ชิวกูกาไม่ชิวติเชนสุกาไม่ชิวและเช่าตัวเลยแล้วมีผู้อพวาเลยกระโดดเลยด่าตัวกระโดดบ้านเราเลยมาเล่าแน่เลยตัวตัวมีรูเลยกาเล่ไม่ชิวและกาไม่ชิวและเช่าตัวเลยใช่ว่านี่ดูมาช่วยสุก็น่านี่ดูเพียงแต่ยิ่งยิ่งเพียงแต่วงมีอยู่เลยที่ฮะทวายปีนี่ตัวว่ามีโชว์อะไรอ๋อพาเราเองมาลู่ได้ยาวมาว่ามีอะไรอุเล่ได้ยาวมีอะไรด่าอุเล่เองน้าปีน้าเนี่ยนี่เนี่ยตัวโป้งน้าโป้งเนี่ยว่าตัวโชว์อะไรด่าแต่สีเนี่ยล้างอะไรด่าล้างเนี่ยแต่อะไรด่าเนี่ยกูว่าอุเล่เลยมุกงูเนี่ยตัวตายมามีเลยเหล่ามีเลยยิ่งลงยาเราป้าพิชเนี่ยป้ามัวเอไม่เล่าชินเลยเอเลยพิชเลยป้ามันเจ้าเราเองเท่ามาติดเดียติดลงเนี่ยเองเท่ามาท่าละนอกแท้เล่าพูดเลยว่าติดเล่าสาวพูดว่าป้ามันเจ้าเราเองเท่ามาสป้าเลยอ๋อแสนเดียวป้ามันไม่ชอบนักเข้าชีวิตโอ้ยินเนี่ยว่าตะเข้าดินเนี่ยมาตะเข้านะเข้าชีวิตเจียละเราเมาเท่าเลยด้วยเจียเลยเราเมาเท่าสูงมาทวีปเจียวเราจะนี่เรามาตัวตัดแม่แต่แม่แต่หนาวเสียแต่ไหนแต่เราไม่ยอมนี่เรามาตัวตัดแม่แต่ผู้โอ้รู้เพื่อโอ้รู้เพื่อโอ้เสียแต่ยาวเลยเพื่อนี่มาตัวบูเลยให้เองเศร้าแม่เลยเอ้มาเศร้าแน่เลยมาทวีปเจียวบูเลยนี่เราเองอภิปรายช่วยได้ชีวะได้ชีวะอะไรว่าช่วยยามาช่วยในแรงก็รู้ช่วยไม่ได้ได้พอรู้ช่วยเยี่ยมมาเลยเสียเลยมาช่วยเยี่ยมมาช่วยเยี่ยมดูดูวินซาซาวินเลยมาติวดูได้อติมาเปดูดูอ่ะวินเนี่ยพยองกันเนี่ยไปทับพิจารทับพิจารในเล่าจ้ะมีดูเลยมาติมาอุ้นเลยมาอยู่ทั่วเลยมาอยู่บ้านเนี่ยเล่นเนี่ยเล่นส่วนเนี่ยทับพิจารอะไรอภัยเนี่ยนำจุ่มยูเนตเจก้าเดต้ากันยูอาดารีเอ็นเอ็มมิชูคันลายาดลูยูอาดางาอุกุเลอาซีเอสเอสกับพันซีโคซังตัวเรลูยูอาดารีกับเจ้าบาร์เอดีใจกว่าเรื่องนำจุ่มยูเนตเจก้าเดต้ากันยูอาดานัทเอาหนีบาลากาเลตีบอมยูบอเนนำจุ่มยูบอริกุสเปดเต็งชังนิจายาบาร์เอนำจุ่มยูเนตเจมาพิบวานเนตอันบลังปีดูเรียนเอ็นที่อาจจะสักคนลงมิชูคันยามูปีดูเรียนเจ้าแม่พันซีคันยามูริกุกังกว่าชงชาเรลูจะอ่านในงานใหญ่ใจเป็นการคอมเมดี้ TPCC เนี่ยจะอ่านยาพักพวกซีรีส์กับยอดสูงไหลไปเองตรงระหว่างนักเชียร์เนี่ยในปีก่อนจะโดนดีลาบพระมาปฏิบัติเนาะชิคเกอร์ได้มีเท้าไปดีการจะโดนมีมองทุกอย่างไอ้เรามาลูกเป็นชาวบ้านบายชิเลส่วนดูพันซีโคซาวาเลกิซ่าอยู่ชิเน่แล้วก็ยอริมาไอ้เซดีกอเลกิซ่าอยู่ชิเน่แล้วก็คุณเนี่ยมิชูเลกิซ่าอยู่ชิเน่ดีการอะไรจะโดนก็มีมองทุกอย่างโดนแน่เลยจโนโนหินแน่บ่สุเลยจโนอายุเอตุกูเมียดูนิโวตอมาจโนมาสนาชิเลยโลอะเมซอเนาะจโนโนดียาเจตนาเลยมันขึ้นไหนอ๋อหินแน่โนย่าแน่แม้ควายที่หวยแน่
มีวิวบุกไปไหนมาคอยที่มาด้วยเนาะฉันเราเบฟเฟอร์ที่มาตัวฉันเราว่าที่พวกเราฉันเราสินค้าทาร์แล้วเนาะฉันเราคอมมิชชั่นสินค้าทาร์เลยไอ้ห่าเนี่ยเจ้าหน้ามาที่พวกสินค้าทาร์เพราะว่ายี่ปีนี่ด่ากันตัวเจเนตุรังยี่เนี่ยตัวเจ้าข้าอย่างนี้ด่ากูตัวมีอินกูนี่เนี่ยตัวด่ากันฉันเราคุยเล่าตัวเราเฮียจีเจ้าหาเงินเสร็จเลยน้ำจืดเนี่ยตัวเองก็มีหลังตัวเลยเองด้วยยูอาร์ทารีพันซีคันยามูริฮะอาซีเอสเอสกับจุลน่ะพี่เด็กสุดเลยตัดตีรีได้ยาชิทาร์เลยลูกยูอาร์ทารีก็สู้จ้าบาร์เลยRCSS เนี่ยละเช็ดผิดเดลุดีตากันวินเนี่ยจะให้ยับแบบพวกซีรีกับยอสุทับไปแม่ RCSS ก็รอตรงมหัพุลุ RCSS SSA by Time Freedom Website เนี่ยดูมุกอย่างสามย่านมาทุกอย่างยิ่งสุดทับไปเลยมีช่วงขยันเนี่ยที่คือเด็กยังเนี่ยตัวเด็กยังกุศลพูดเนี่ยที่ยังตัวเนี่ยที่เด็กยังเนี่ยที่ทางพูดคุยเนี่ยทางคุยกันดีลูกว่าเนี่ยใช่ป่ะนะแบบเราลูกก็ลูกเย็บมาตามนิ้วตามคันมือชีพทับแขนได้ที่เราชิมดีมือยังไงที่มีมาช่วงเที่ยงในเด็กกาละมาจะมีเราเนี่ยตั้งตาจะมาคิดบริบทคิดจะมาทำเนี่ยจะลองดูดีตั้งตาที่มาหยุดมาได้คิดเด็กดูคุณชิพมือชีพเนี่ยสุดท้ายเราจะลองดูในงานอาจารย์ที่เอาจะลองดูกับไอ้ดีทุกอย่างเสกุทุกอย่างชิมคิดเด็กဒီလိုမျိုးရည်ရွယ်ချက်ရှိရှိနဲ့လူနေအိမ်တွေကိုမီးရှို့ဖျက်ဆီးနေတဲ့လုံရက်တွေကို RCSS SSA အနေနဲ့ချက်ချင်းရပ်တန့်ဖို့မီးရှို့တဲ့တရင်တက်ဖွဲ့တွေကိုလည်းအမြန်ဆုံးဖော်ထုတ်ပြီးတော့အပြစ်ပေးအရေးယူဖို့ဖမ်းဆီးခံထားရတဲ့ရွာသားတွေကိုချက်ချင်းလွတ်ပေးဖို့နဲ့အမှန်တရားနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြတဲ့ရှမ်းတိုင်းသားလူထုအခြေပြုအဖွဲ့တွေနိုင်ငံရေးပါတီတွေကလည်းဝိုင်းဝန်းကူညီဖြေရှင်းပေးကြဖို့တအားရပ်ဖက်အဖွဲ့အစည်းတွေကတောင်းဆိုထားပါတယ်ရှမ်းမြောက်ဒေသမှာတိုင်းလာလက်လက်ကန်အချင်းချင်းအကြတိုက်ပွဲတွေပြန်ဖြစ်လာတဲ့အဓိကအကြောင်းရင်းကတော့ရှမ်းပြည်နယ်တောင်ပိုင်းမှာအခြေချနေထိုင်တဲ့ RCSS SSA လက်လက်ကန်တပ်ဖွဲ့တွေဟာ2015ခုနှစ်မှာ NC လက်မှတ်ရေးထိုးပြီးတဲ့နောက်ရှမ်းပြည်နယ်မြောက်ပိုင်းကိုကျူးကျော်ဝင်ရောက်လာတဲ့အတွက်တိုက်ပွဲတွေပြန်လည်ဖြစ်ပွားရတာဖြစ်တယ်လို့မြောက်ပိုင်းကတိုင်းလာလက်လက်ကန်တွေကပြောပါတယ်နမ်တူမြို့နယ်ထဲမှာတော့2018ခုနှစ်ကစလို့ဒီတိုင်းသားလက်နက်ကိုင်တွေအကြတိုက်ပွဲတွေဖြစ်လာခဲ့ပါတယ်ကျွန်တော်ကတိုက်ပွဲကြုံဘူးခဲ့ရယူရတဲ့ကဒီငါခါရှိကျွန်တော်လည်းတိတ်မှတ်မိရောထွက်ပြေးနေရတာဒီဘောကလည်းထွက်ပြေးရတယ်အဲ့အရင်က2018တုန်းကလေးကအဲ့ချိန်ကလေးဖြစ်ဟုတ်တယ်ဒီတိုက်ပွဲဒီလိုတိုက်ပွဲပါပဲ RCSN နဲ့ဒီ DNAA တို့ဖြစ်တဲ့ချိန်ကလေးSSPP တို့အလိုဖြစ်တဲ့ကြေးကကျွန်တော်လည်းရွာထဲမှာမနေရတော့အဲဒီအပတ်တိုက်ပွဲပဲချိန်ပဲဖြစ်ဖြစ် RCSS ပဲရွာတူရတာထွက်ခိုင်းတာအဲကျွန်တော်ပြောချင်တာကကျွန်တော်ကဒီကတိုက်ပွဲမရှိစေချင်ဘူးအိမ်ကလည်းမီးလောင်းနေပြီဆိုတော့အိမ်ပြန်မဆိုလဲနေတဲ့နေရာနေဖို့မရှိတော့အဲလိုဖြစ်နေအဲစိုက်ကြည့်ရပါတော့ကျွန်တော်စိုက်လို့မရဘူးဆိုတော့စားဖို့လည်းမရှိဘူးနောက်နေ့အတွက်လေဒုက္ခတော့เออကျွန်တော်ကစိုက်ဖို့အတွက်ဟိုကရက်စီချင်တာကျွန်တော်ကသူတို့မရက်ဘူးဆိုတော့ကျွန်တော်ဘာမှလုပ်လို့မရဘူးလေဒီနှစ်ထဲမှာ RCSS အဖွဲ့နဲ့ TNL SSPP ပူးပေါင်းတက်တွေကြတိုက်ပွဲဖြစ်နေရတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ SSPP ပြောရေးဆိုခွင့်ရှိသူတူပြောပြတာကိုနားထောင်ကြည့်ရအောင်ပါဒီနလပိုင်းနလပိုင်းကနေဒီအခုထိပေါ့နော်နေ့တိုင်းလို့လို့တိုက်ပွဲတော့ဖြစ်ပါတယ်အဲ့ဘယ်နှပွဲဘယ်နှပွဲတော့ဟိုမင်းမင်းရရတော့ဟိုပြောလို့မရသေးဘူးပေါ့နော်တိုက်ပွဲဖြစ်ရတဲ့အကြောင်းရင်းကတော့ဘီတူလူထုတွေကြားမှာခွဲခြားဆက်ဆံခံရတဲ့အတွက်ကြောင့်ခွဲခြားလာရောက်ခွဲခြားတဲ့အဖွဲ့အစည်းကတော့သူတို့ကာယကံစင်တော့သူတို့တိမှာပေါ့နော်အဲမလုတ်တိမလုတ်ထိုက်တဲ့အရာတွေလာလုတ်နေလို့ကျွန်တော်တို့ဒီအုတ်ချုပ်နေအုတ်ချုပ်ရေးနယ်မြေထဲမှာလာပြီးတော့လှုပ်ချင်တယ်လို့လှုပ်တယ်အာဘီဒူလူထုတွေခွဲခြားတယ်ပြီးရင်ကျွန်တော်တို့အဖွဲ့အစည်းနဲ့ပတ်သက်တဲ့ဘီဒူလူထုမန္တမြလိုက်လံဆင်းလင်းတယ်အဲအကြောင်းမလို့အာကျွန်တော်တို့ဒီတိုက်ပွဲကမလုံမဖြစ်တဲ့အခြေအနေရောက်သွားတယ်အဲအကြောင်းမလို့ဒီတိုက်ပွဲကတော့တော်တော်လေးဟိုပြင်းထန်လာတဲ့လာခဲ့တယ်ခြေဆက်မှာလည်းဆက်ပြီးတော့ဖြစ်နေအောင်ပါပဲဒီဘီဒူလူထုနဲ့ခွဲခြားဆက်ဆံခံရတဲ့ data မှန်တယ်များတော့ကျွန်တော်တို့လိုက်လံရှင်းလင်းရမှာပဲဖြစ်ပါတယ်
SSPP ကနမ်တူမြို့နယ်တဲကမိလောင်သွားတဲ့ပြည်သူတချို့အတွက်ငွေတချို့ကိုလာရောက်ကူညီပေးခဲ့ပါတယ်။မေလ19ရက်နေ့ကလည်းတီဘောမြို့နယ်အတွင်းမှာရှမ်းလက်နက်ကိုင်အဖွဲ့အချင်းချင်းကြားတိုက်ပွဲဖြစ်ပွားခဲ့ပြီးတဲ့နောက်ရွာတွေကိုစစ်ကြောင်းထိုးလာတဲ့အတွက်ကျေးရွာအုပ်စု၄စုကရွာသား9000နီးပါးလောက်ဟာစစ်ဘေးတိမ်းရှောင်ခဲ့ကြရပါတယ်။ပြည်နယ်တစ်ခုထဲမှာအတူတူနေထိုင်ကြတဲ့တိုင်းသားအချင်းချင်းကြားမှာငင်းကျဲစွာအတူတကွရှင်တွဲနေထိုင်ရေးကိုဟန်တာနောက်ဆက်မှုဖြစ်စေတဲ့လုပ်ရက်တွေကို RCSS ကကျူးလွန်နေတယ်လို့ SSPP SSA ကပြောပါတယ်။ပြည်သူလူထုတွေဟိုမနှိပ်စက်ဖို့မခွဲခြားဖို့အဲသူတို့ရှိတာနဲ့ကျွန်တော်တို့ရှိတာနဲ့အတူတူဖြစ်စေခြင်းနဲ့အဲ့ဒီတိုင်းရတာရသွားပြီဆိုရင်ဒါတိုက်ပွဲတော့ရပ်တန့်သွားမှာပါအာကျွန်တော်တို့လိုချင်တဲ့အတိုင်းရတာပေါ့ဟိုမှာအာဆီယက်ဆိုတာအသူတို့ထိုင်းနေဆက်မှာအခြေခံပြီးတော့တက်လာတာလေတက်လာပြီးတော့အပြတ္တနာကိုအင်ကိုမင်းရှုတလို့ဟိုဖြစ်နေတဲ့အတွက်ကြောင့်ဘီလူလူထုတဲ့အတ္တိဒုက္ခမရောက်အောင်အတို့တို့အနေနဲ့နားလည်ပေးစီရှင်းတယ်အဲပြီးရင်ဒီဟိုတောင်ပိုင်းမှာကောင်းကောင်းမွန်မွန်နဲ့ဆုတ်ခွာတွားပြီဆိုရင်တိုက်ပွဲတော့လုံးဝရပ်တန့်သွားလိမ့်မယ်လို့ကျွန်တော်ယုံကြည်ထားပါတယ်2015ခုနှစ်ကနေ2021ခုနှစ်အတွင်းရှမ်းပြည်နယ်မြောက်ပိုင်းမြို့နယ်တွေဖြစ်တဲ့မန်တုံကြောက်မဲနမ်ခမ်းနမ်ဆန်မူဆယ်နမ်တူနဲ့တီဘောမြို့နယ်တွေထဲမှာတိုင်းသားလက်နက်ကန်အချင်းချင်းကြားကစစ်ရေးပဋိပက္ခတွေကြောင့်ဒေသခံပြည်သူတွေဟာလူခွင့်ရေးချိုးဖောက်ခံရမှုအမျိုးမျိုးနဲ့ရင်ဆိုင်နေကြရတာပါလူခွင့်ရေးချိုးဖောက်မှုဖြစ်စဉ်တွေကတော့မတရားဖန်ဆီးချုံနှောင်ခြင်းတပ်ဖြတ်ခြင်းညှဉ်းပန်းနှိပ်စက်ခံရခြင်းလူမဆန်စွာပြုမှုခြင်းလူပြောက်ဆုံးခြင်းနဲ့လက်နက်ကန်အသင်းအဖွဲ့တွေနဲ့ဆက်သွယ်တဲ့ဆိုတဲ့စွပ်စွဲချက်တွေနဲ့ဖန်ဆီးနေတာတွေပါဝင်ပါတယ်ဒီဖြစ်စဉ်တွေကို RCSS SSA အဖွဲ့ကကျူးလွန်နေတယ်လို့လည်းမြောက်ပိုင်းကလက်နက်ကန်တွေအရက်ဖတ်အဖွဲ့စီတချို့နဲ့ပြည်သူတွေကဆိုကြပါတယ်ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့သိရအောင် RCSS SSA ကိုဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူးလုံခဲ့တဲ့2018ခုနှစ်က RCSS ပြောရေးဆိုခွင့်ရှိသူကိုတွားရောက်မင်းနှင်းစင်တို့ကပြောပြခဲ့တာကတော့ပို့ပြီးတော့ကျွန်တော်တို့အမြင်သဘောထားတွေကွဲလွဲလာတယ်လို့တော့ကျွန်တော်မြင်ရတယ်။တစ်ဖက်ကသူတို့မြင်တာကျွန်တော် NCO ကိုအကြောင်းပြပြီးတော့နေမီတိုးချဲ့တယ်လို့ပြောတယ်။အမှန်တော့ကျွန်တော်တို့ကလည်းအဲ့ဒီအနေထားမရှိဘူးပေါ့နော်။ဘာကြောင့်လဲဆိုတော့အများအားကျွန်တော်တို့လည်းပြောဆိုခဲ့တယ်ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ဒီအဲ့ဒီမြောက်ပိုင်းနေမီတွေမှာကျွန်တော်တို့လှုပ်ရှားတဲ့တက်တယ်လေရှိခဲ့တယ်အရှိလက်ရှိပြီးသားဖြစ်တဲ့2006ခုနှစ်ကလေးကပေါ့နော်ဒီကိစ္စတွေပေါ်မှာပုံမှုပြီးတော့အမြင်လွဲမှားတာတွေရှိတယ်တစ်ဖက်မှာလည်းကျွန်တော်တို့တန်တရားဖြစ်เสียရှိတာဒီလမ်းကြောင်းတွေကဒီစီဝိုင်းလမ်းကြောင်းနဲ့ပတ်သက်လို့ကျွန်တော်တို့ပုံမှုပြီးတိုက်ခိုက်လာသလားဆိုတာတော့ကျွန်တော်တို့တန်တရားတွေရှိလာတဲ့အဆင့်တည်းရှိလာတာပေါ့နော်ပြည်သူတွေကတော့တိုက်ပွဲတွေအမြင့်ဆုံးရပ်တန့်ပြီးတော့ဌာနေတိုင်းသားတွေအချင်းချင်းငင်းကျန်းစွာအတူတကွနေထိုင်ကျင်နေကြတာပါတိုက်ပွဲတွေကြောင့်ပြည်သူတွေအခုဆိုရင်အနာဂတ်မဲ့လာတယ်လို့ဆိုကြပါတယ်တိုက်ပွဲပြည့်ရချင်းပြီးတို့ဟိုကအိမ်လည်းမလုံနဲ့တိုက်ပွဲလည်းမဖြစ်နေတော့ဒီတိုင်းလုံနင်းလာလေကျွဲလဲဆုံးဆုံးရတဲ့တဲ့လဲလည်းမလို့ရအောင်ချမ်းလည်းမလို့ရအောင်မြို့မှန်တော့နေနဲ့ကလေးနဲ့တေးတေးလေးနဲ့ဘလို့တွက်လို့စားမှမလဲမသိဘူးပြီးတော့သူများတော့ပေးတဲ့စားဖို့မလောက်နောက်နေ့ဖို့ရောဘလို့စားမှလဲဒီတိုင်းခိုင်းစားရတယ်ကလေးလည်းတေးတေးလေးပဲနှစ်ယောက်ပဲရှိသေးရဲ့ဘလို့လောက်မှလဲဘလို့တွက်စားမှလဲနောက်နေ့ဖို့ရောဘလို့တွက်ကျေးမှလဲကလေးကိုကြောင်းလည်းမတက်ရအောင်ပတ်စံတက်ဖို့လည်းမရှိရောမြန်မာနိုင်ငံမှာစစ်အာဏာရှင်စနစ်အမြင့်ပြတ်ဖို့အပြင်တိုင်းသားပြည်သူတွေအချင်းချင်းအကြားလူမျိုးဘာသာမရွေးဒန်းတူညီမျှမှုနဲ့လူကုန်သိက္ခာရှိရှိငင်းချမ်းစွာအတူရှင်တွဲနေထိုင်နိုင်ဖို့စစ်မှန်တဲ့ဒီမိုကရေစီစနစ်ကိုကျင့်သုံးပြီးဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်ကြီးတည်ဆောက်နိုင်ဖို့အတွက်တိုင်းသားတွေအချင်းချင်းအကြားမှာညီညွတ်ဖို့အချိန်ရောက်ပြီလို့ရှမ်းမြောက်ကပြည်သူတွေသာမကလက်နက်မဲ့ပြည်သူတွေအားလုံးကလက်နက်ကန်အဖွဲ့အစည်းတွေအားလုံးကိုတောင်းဆိုနေကြပါရဲ့ရှင်